မြန်မာနိုင်ငံလူငယ်ရေးရာဗဟိုကော်မတီဒုတိယဥက္ကဋ္ဌတဲ့လူငယ်ရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမောင်သင်းသည်ပြည်ထောင်စုနယ်မြေနေပြည်တော်တွင်ရှိလူငယ်အဖွဲ့အစည်းများမှတာဝန်ရှိသူများနဲ့ဒီကနေ့နေ့ပိုင်းမှာနေပြည်တော်မင်္ဂလာသီရိဟိုတယ်မှာတွေ့ဆုံခံပါတယ်။တွေ့ဆုံစဉ်ပြည်ထောင်စုဝန်ကြီးကလူငယ်ရေးရာဝန်ကြီးဌာနအနေနဲ့လူငယ်ကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်နေပြည်တော်ကောင်စီနယ်မြေတွင်ရှိမိဖက်အဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါကြောင်းလက်ရှိလူငယ်များအနေနဲ့တမိုင်းကြောင်းအစဉ်လာကောင်းမွန်ပြီးနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးကိုပူးပေါင်းပါဝင်ဆောင်ရွက်နိုင်ရေးဟာဒီနေ့ခမ်းနားကိုတက်ရောက်လာကြတဲ့အသင်းအဖွဲ့အစည်းများမှရှိတဲ့လူငယ်များရဲ့တမိုင်းပေးတာဝန်ပင်ဖြစ်ပါကြောင်းတို့ဖြစ်ပါ၍လူငယ်ကဏ္ဍဖွံ့ဖြိုးရေးလုပ်ငန်းများကိုပုံမအောင်မြင်စေဖို့အတွက်အသင်းအဖွဲ့အစည်းများနဲ့မိမိတို့ဝန်ကြီးဌာနပြည်သူများနဲ့အတူအခုထက်ပုံမပူပေါင်းပါဝင်ဆောင်ရွက်ဖို့လိုအပ်ပါကြောင်းပြောကြားခဲ့ပါတယ်။အဲဒီနောက်ခမ်းနားသို့တက်ရောက်လာကြတဲ့နေပြည်တော်ကောင်စီနယ်မြေရှိအသင်းအဖွဲ့အစည်းများကကျောင်းပြင်ပလူငယ်များအသက်မွေးဝမ်းကျောင်းတင်နန်းများတက်ရောက်နိုင်ရေးကိစ္စများအလုပ်ကိုင်ခွင့်လန်းရရှိရေးကိစ္စများကျောင်းပြင်ပပညာသင်ကြားနိုင်ရေးကိစ္စများလူငယ်များစိတ်လိမ်နဲ့အခြားတရားမဝင်မှုရစ်စေဝါသုံးဆွဲမှုတားမြစ်ရေးနဲ့ပပျောက်ရေးကိစ္စများကျောင်းနေလူငယ်များအသိပညာအတတ်ပညာပုံမပြည့်စုံလာစေရေးနိုင်ငံယဉ်ကျေးမှုအမွေအနှစ်များထိန်းသိမ်းနိုင်ရေးကိစ္စရပ်များမေးမြန်းအကြံပြုဆွေးနွေးကြရာပြည်ထောင်စုဝန်ကြီးကလူငယ်ရေးရာဝန်ကြီးဌာနအနေနဲ့လူငယ်ကဏ္ဍဖွံ့ဖြိုးရေးလုပ်ငန်းများနဲ့ပတ်သက်ပြီးမူဝါဒ9ရက်ဥတီချက်9ရက်လုပ်ငန်းစဉ်10ရက်လူငယ်ကဏ္ဍ16ရက်ချမှတ်ပြီးဆောင်ရွက်သွားမှာဖြစ်ပါကြောင်းနဲ့ခန္ဓာတက်ရောက်လာကြတဲ့မိဖက်ဖွဲ့စည်းများနဲ့အသက်မွေးဝမ်းကြောင်းတင်နန်းများပူးပေါင်းဖွင့်လှစ်နိုင်ရေးကိစ္စများအလုပ်ကိုင်ခွင့်လန်းများရရှိရေးကိစ္စရပ်တွေကိုပြန်လည်ဆွေးနွေးဖြေကြားခဲ့ကြောင်းသိရှိရပါတယ်ရှင်။